ဒီနေ့နားဆင်ကြရမှာကတော့နှွေနှွေငိမ့်အေးရဲ့ချစ်ကပါငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်စွာတော်တော်တာရှင်များရှင်လန်းချမ်းမြေ့ကြပါစေရှင်ချစ်ကပါလေးတွေရချစ်သူများအတွက်ကဘာမြေစိမ့်လန်းตายရပါစေဆိုတဲ့အကြောင်းကိုမိမြပါရစီဒါကအပိုင်းနှစ်နော်တင်းရဲ့အေးချမ်းနဲ့လူကပါဟာမကောင်းမှုကြောင့်မိုင်းမှန်ဖောင်းဟန်ဆောင်ပြုံးလေးရဲ့နောက်ကွယ်မှာအမောင်ပြားလေးများရှိနေသားတို့သမီးတို့ကြီးမင်္ဂလာပါကွယ်ဒီတစ်ပတ်မှာလေကဘာမြေစိမ့်လန်းตายရပါစီဆိုတဲ့အကြောင်းလေးကိုဆက်ပြောပြစီမိမိကလေအသက်30အကျော်အရွယ်ကစပြီးအစိမ်းရောင်ကိုနှစ်သက်ခဲ့တယ်အစိမ်းရောင်အင်းကြီးလုံကြီးဘောပင်ကအစဆွဲကြီးကအစစိမ့်နေတာကိုကြိုက်တယ်အစိမ်းရောင်ကစိမ့်လန်းตายရခြင်းအေးမြခြင်းကိုခံစားရတယ်လေတစ်ပင်စိမ့်စိမ့်တွေလယ်ခွင်းစိမ့်စိမ့်တွေကိုတွေ့ရင်ရင်ထဲမှာပျော်တယ်လို့လူအီချန်သွားတယ်လို့လူဖြစ်သွားတယ်။ဒါပေမဲ့ကွယ်စိမ့်လန်းတဲ့ကဘာကြီးမှာအန္တရာယ်တွေဒုက္ခတွေခံစားနေရတာကိုမင်းတို့သိရဲ့လားကွယ်။ကဘာကြီးပူနွေးလာပြီးယာဒီဥရုပြောင်းလဲဖောက်ပြန်မှုဟာတဘာဝဘေးအန္တရာယ်တွေကိုပုံမူဖြစ်ပွားလာစေတာရဲ့အဓိကအချက်ဖြစ်တယ်။ဒါအပြင်အခြားအကြောင်းအရာတွေကိုလည်းသိရအောင်မယ်။ဥပမာဆိုရင်တဘာဝအရင်မြစ်တွေကိုချင်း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 သုံးဆွဲခြင်းမပြုဘဲလောဘကြီးပြီးအလွန်ကျွံထုတ်ယူသုံးဆွဲတာတစ်တောတွေမီလောင်တာမိချိုတာလောင်စာစီတွေအဆမတန်သုံးကြတာဆက်ယုံအလုပ်ယုံအနှုမြူဆက်ယုံအပါဝင်စသည်တို့ကစွန့်ပစ်ပစ္စည်းတွေကိုလေဒုမြေဒုရေဒုတွေကိုစွန့်ထုတ်တာတွေလည်းပါဝင်ပေါ့ကွယ်ရှိရခင်ကပုတ်ပါတောင်ကတုံးရောင်တုံးထုံးခဲ့ဘူးတယ်လို့တိထားခဲ့တယ်ဒါပေမဲ့ခစ်ကာလပြောင်းလဲလာတော့ပုပ်ပားတောင်ကြီးကဒုံးဖြစ်ခံဒီမှာဆရာကြီးဦးအောင်ဆိုသူဟာရောက်ရှိသွားပြီးညီမျိုးစုံနဲ့တစ်ပင်ပန်းပင်တွေဆက်ယုံကခန်းချောက်သွားတဲ့စမ်းရီချောင်းရီတွေပြန်ထွက်လာပြီးယာဒီဥရုကိုပါပြောင်းလဲလာစီတယ်။စိန်လန်းဆိုပြီးလာခဲ့တဲ့အထီပေါ်ကွယ်ဒါပြင်ဆရာကြီးဦးအောင်ဟာနာဂစ်မတိုင်မီကလေးကဒီရီတော်တွေပြန်လဲစိုက်ပျိုးနိုင်ဖို့စူးစမ်းလုပ်ကင်နေတုန်းနာဂစ်မုံတိုင်းမှာတစ်ပင်ဝါပင်တွေပြိုလဲပျက်စီးတာတွေ့ရတော့စိတ်ထဲမှာထိခိုက်ပြီးလူတွေတရားတွေပါတေကြီးပျက်စီးကြလို့ပိုးပြီးစိတ်မကောင်းဖြစ်ရတယ်တဲ့အဲ့ဒီဆရာကြီးဦးအောင်ဆိုသူကအခုချိန်မှာအသက်82နှစ်လောက်ရှိပြီးတစ်တော်ဝန်ထမ်းဘဝကတစ်တော်ဌာနကတိကညွှန်ကြားမှုအဲ့ဒီနောက်တစ်တော်ဦးစီးဌာနမှာအကြံပေးပုဂ္ဂိုလ်အဖြစ်ဆောင်ရွက်ရင်းတဘာဝတော်နဲ့ရင်မောင်တန်းလာတော့တစ်ပင်တစ်တော်စိုက်ခင်းများဆိုတဲ့စာအုပ်ကိုရေးသားခဲ့လို့1998ခုနှစ်မှာစာပေဘိမှန်စာမှုစုတုတ္တသိပ်ပံပထမဆုံးရရှိခဲ့သူဖြစ်တယ်။အဲ့ဒါအပြင်ဂျပန်နိုင်ငံကပြုလုပ်ပေးခဲ့တဲ့ Expo 2005မှာကမ္ဘာမြေကြီးကိုချစ်မြတ်နိုးသူတရားမှာတယောက်အဖြစ်ပါဝင်ဂုဏ်ပြုခံရသူဖြစ်တယ်။ပြီးတော့ဂျပန်နိုင်ငံမှမီနာမာတာဆုကိုချီးမြှင့်ခြင်းခံခဲ့ရတယ်။အခုခါမှာတော့1996ခုနှစ်မှာတစ်တော်တယန်ဇာတာပတ်ဝန်းကျင်ဖွံ့ဖြိုးတိုးတက်ရေးနဲ့ထိမ့်သိမ်းရေးအသစ်မှာအထွေထွေတွင်မှုဖြစ်
ယခုအထိလှုပ်ဆောင်လျက်ရှိတယ်တဲ့လေ။သားတို့သမီးတို့ရေတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကမမေတို့လူသားအားလုံးရဲ့တာဝန်တရားပေါ့ကွယ်။မဖြစ်မနေလှုပ်ဆောင်ရမှာနော်။ပုံမြင်လေးတစ်ပုဒ်ပြောပြမယ်နော်။ဒီခါတော့ကရှမ်းပြည်နယ်မြောက်ပိုင်းကရွာလေးတရွာမှာဦးဆိုင်ဆိုတဲ့တောင်သူကြီးတူရှိတယ်တဲ့။ဦးဆိုင်ရဲ့ယာကင်းကမြေဩဇာကောင်းတော့တီးနံအထွက်လဲကောင်းတာပေါ့။ယာကင်းပပတ်လဲမှာတော့တစ်ပင်လေးတွေကိုစီရီနဲ့ခြံစည်းရိုးလေးကထားတယ်လို့စိုက်ထားတယ်။ဒီတစ်ပင်လေးတွေကတိတ်လိမ်မာတာပဲတဲ့။ဘာလို့လဲဆိုတော့မနဲ့မိုးလင်းတို့နေမင်းကြီးထွက်လာတဲ့အခါမင်္ဂလာပါနေမင်းကြီးကျမ်းမာရွှေလန်းပါစေလို့ချိုချိုသားသားနှုတ်ဆက်တဲ့။တစ်ပင်လေးတွေဟာသူတို့အစာချက်တဲ့အခါနေအောင်ကြီးစွမ်းအင်ကိုသုံးပြုကွင်ပေးတဲ့နေမင်းကြီးကိုတိတ်ကျေးဇူးတင်နေကြတာတဲ့ကွယ်လေပင်လေးတွေတက်ခတ်လာတဲ့အခါမှာတစ်ပင်လေးတွေဟာသူတို့ရဲ့အရွက်လေးတွေကိုလှုပ်ရမ်းပြီးမင်္ဂလာပါလေပင်လေးကျန်းမာရွှေလန်းပါစေလို့နှုတ်ဆက်ပြန်တဲ့တစ်ပင်လေးတွေဟာသူတို့အသက်ရှူဖို့လိုတဲ့ဓာတ်ငွေ့အောက်ဆီဂျင်နဲ့သူတို့အစာချက်ဖို့လိုတဲ့ဓာတ်ငွေ့ကာဗွန်ဒိုင်အောက်ဆိုက်ကိုလေပင်လေးတွေစီကရတော့လေပင်လေးတွေကိုတိတ်ကျေးဇူးတင်နေကြတာပေါ့ကွယ်ဒီလိုပဲတစ်ပင်လေးတွေဟာသူတို့ရက်တီဖို့နေရာပေးတဲ့သူတို့တောက်ဖို့ရေပေးတဲ့သူတို့ချက်ဖို့အစာအတွက်ကုန်ချမ်းတဆာအစသည်တွေကိုပေးတဲ့ကဘာမကြီးကိုလေမင်္ဂလာပါရှင်လို့နှုတ်ဆက်ရင်ဆုတောင်းမြတ်တာပို့တတ်ကြတဲ့ဒါနဲ့နေမင်းကြီးနေပင်လေးနဲ့ကဘာမကြီးတို့ကတိတ်လိမ်မာတဲ့တစ်ပင်လေးတွေကိုကျေးဇူးတိတက်လိုက်ကြတာလို့ချီးကျူးကြတဲ့ကွယ်ကိုင်းကြည်စံတစ်ပင်လေးတွေတောင်မှကျေးဇူးတင်တတ်ရင်အတိညာဉ်ရှိတဲ့တို့လူသားတွေကလည်းကျေးဇူးတင်ရမှာပေါ့ကွယ်တော်ရမှာပဲဖြစ်ဖြစ်မြို့ပြတွေမှာပဲဖြစ်ဖြစ်တစ်ပင်ကြီးအောက်မှာအရိတ်ခူနာရတာလေဘလောက်ကျေးဇူးတင်เสียကောင်းတယ်လဲကွယ်လူကြီးလူငယ်မရွေးအပင်အောက်မှာအနားယူပန်းချေကြရတာကိုနှစ်သက်ကြရတယ်မဟုတ်လားသားတို့သမီးတို့ရေပန်းလေးတွေဖူးပွင့်နေတာတွေ့ရင်လည်းစိတ်ကြည်နူးတယ်မဟုတ်လားတခါတလေမမေဆိုရင်ပန်းစည်းရန်ကိုရောက်ရင်ငေးမောကြည့်ရှုပြီးရင်ထဲမှာကိုအေးမြမှုကြိုင်တယ်လို့ခံစားရတယ်။တကယ်တော့တီးပင်စားပင်ပန်းပင်တစ်ပင်တွေကြီးထွားရှင်တန်ရတာမြေစည်းလွာတွေရဲ့ကျေးဇူးပါပဲကွယ်။တခါမြေစည်းလွာလေးတွေဆိုတာလေတစ်ပင်ကကြွေကြလာတဲ့တဲ့ရလေးတွေဆွေးမြေးပြီးတဲ့ရဆွေးမြေးဩဇာမြေစည်းလွာလေးတွေဖြစ်လာကြရတာမဟုတ်လား။မြေစည်းလွာလေးတွေကိုရေတန်းလေတန်းကြောင့်မဆုံးရှုံးကြရအောင်လေတစ်ပင်လေးတွေကပဲအကာအကွယ်ပေးထားကြတယ်။တစ်ပင်နဲ့မြေစီလွာတို့ဟာပြန်လာအကျိုးပြုနေကြတာသိရလားကွယ်ဒါကြောင့်တစ်ပင်လေးတွေကိုစိုက်ကြပါကွယ်မြေစီလွာထိမ့်သိရေးမှာပါဝင်ဆောင်ရွက်ကြပါလို့မိမိတိုက်တွန်းချင်ပါတယ်အပင်လေးတစ်ပင်တော့စိုက်ကြည့်ဘူးဒလားမိမိရဲ့မြစ်တာစာလေးကိုနားထောင်ပြီးကမာမြေစိမ့်လန်းတာယာစီဖို့တစ်ပင်တစ်ပင်တော့စိုက်ကြည့်ပါလားကွယ်ငါနဲ့မဆိုင်ပါဘူးလို့မတွေးလိုက်ပါနဲ့မင်းတို့လူငယ်တွေဟာကဘာကြီးရဲ့အနာဂတ်ကျယ်ပွင့်နေပါပတ်ဝန်းကျင်ထိမ့်သိမ်းရေးအတွက်ကြိုးစားလှုပ်ဆောင်ခဲ့ကြတဲ့ရှေ့ဆောင်ပုဂ္ဂိုလ်ကြီးတွေအကြောင်းကိုလည်းပြောပြခြင်း ਨੇ 1990ခုနှစ်ကစပြီးကဘာမြေနေလို့တတ်မှတ်ခဲ့တာဖြစ်ပေမဲ့ကဘာတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအခြေခံသဘောထားတွေကတော့ရှေ့တော်ကြာကလေးကရှိနေခဲ့တယ်ပထမဆုံးတူကတော့1803ခုနှစ်မှာ1882ခုနှစ်မှာရာဖယ်ဝါတူအီမာဆင်ဆိုသူပဲဖြစ်တယ်သူဟာအမေရိကန်အစေးဆရာကဗျာဆရာဖြစ်ပါတယ်။သူခေပညာရှင်ဗကေးတို့ရဲ့ထိတ်ကောင်ပုဂ္ဂိုလ်လို့ပြောစမှတ်ပြုရသူဖြစ်ပါတယ်။သူရေးတဲ့စာပေတွေထဲမှာကဘာကြီးရဲ့တဘာဝအနေထားတွေကိုမပျက်စီးအောင်ထိန်းသိမ်းမှုအများကြီးဆုံးမခဲ့တယ်။ဒုတိယတစ်ယောက်ကတော့ Henry David Thoreau ဆိုတဲ့ပုဂ္ဂိုလ်ဖြစ်ပြီးအမေရိကန်စာရေးဆရာတဘာဝချစ်မြတ်နိုးသူတတ်သနပညာရှင်တို့နာမဝိသေသနပြုရသူဖြစ်ပါတယ်။သူဟာပညာပါရမီထူးကဲ့သို့သူ့စာပေတွေထဲမှာတဘာဝတရားကြီးကိုကိုးကွယ်စိတ်ကပ်ဖို့ဆော့ဩခဲ့တယ်။သူ့ရဲ့စာအုပ် Walden or Life in the Woods ဟာတဘာဝကိုချစ်မြတ်နိုးဖို့နှိုးဆော်ရမှာအထူးအောင်မြင်ခဲ့တယ်။မန်ဆာချူးဆက်ပြည်နယ်ကသူ့စာတိမြို့ Concord အနီးက Walden ရေအိမ်ဘေးမှာတစ်သားအိမ်လေးစာအုပ်ပြီးနှစ်နှစ်တာကာလနေထိုင်ကြတဲ့အတွေ့အကြုံတွေကိုရေးသားထားတာပါ။ရိုးစင်းစွာနေထိုင်ခြင်းနဲ့တဘာဝတရားနဲ့အနည်းဆုံးနေထိုင်ခြင်းရဲ့အရာသာကိုအမွှန်းတင်ထားတယ်။နောက်၅ယောက်ရှိသေးတယ်။နောက်မှပြောပြတော့မယ်နော်။မင်းတို့လေးတွေလည်းကဘာမကြီးကြီးရဲ့တန်ဖိုးတစ်ပင်တွေရဲ့တန်မိုးကိုတိနာလေလာကြလိမ့်မယ်။မမေယုံကြည်ပါရဲ့ကွယ်။ကဘာမကြီးစိမ့်လန်းဖို့လက်တွေ့လှုပ်ဆောင်ဖို့မမေတို့တွေလက်တွဲဆောင်ရွက်ကြရအောင်နော်မင်းတို့ရဲ့ချစ်မိမိ